ဒီနေ့ကအိမ်ပြန်မဲ့လူတွေမဟုတ်တဲ့။ဒီနေ့အများကြီးကြံသေးတယ်။ကျွန်တော်ဘုရားမှာအိမ်ပြန်ဖို့စဉ်းစားတဲ့တစ်ခါပဲရှိတယ်။ကျွန်တော်မဆန်နူးနဲ့ကျွန်တော်တစ်ချင်းတစ်ခါပဲဆိုဦးတယ်အိမ်ပြန်ခြင်းဆိုတော့။ Thank you ကိုအိမ်ပြန်ချိန်မခွဲခြင်းခဲ့တာမင်းမသိခဲ့ပါအိမ်ပြန်ချိန်မရောက်ချင်တော့ပါမင်းသိရလာကိုအိမ်ပြန်ချိန်မခွဲခြင်းခဲ့တာမင်းမသိခဲ့ပါဒီလိုပုံစံလေးနဲ့ပဲနောက်နေများမှာဆုံးမဲ့ငါယုံနေခွဲမသွားဘူးစဉ်းစားနေရဖို့ပဲရှင်းစရှောင်းမနေရမမဲအခုဘလို့လဲမြင့်မြင့်တဲ့အတိုင်းပဲတခြင်းများကိုစိုးစေဘူးရဲ့ပြီ